ဒီရက်ဒီမှာတော်တော်လေးဟော့ပြီးတော့မှဂျပန်နိုင်ငံနာရာမြို့မှာတမင်ကိုတက်စီမီလာလို့ဖြစ်သွားတဲ့မြန်မာညီမငယ်လေးနဲ့ပတ်သက်ပြီးမှကျွန်မအနေငယ်ပြောချင်တယ်ကျွန်မမပြောတော့ဘူးလို့လုပ်နေတာဒါပေမဲ့လည်းကျွန်မလုပ်များတဲ့ကြားတွေကနေတခြားသတင်းတွေပြောနေရင်လည်းမှဒီဟာလေးတော့ကျွန်မပြောရမယ်ပေါ့စိတ်ကူးလိုက်တယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်မဟိုးရင်3 million TikTok account နှစ်ခုရှိပြီเนาะကျွန်မပြတ်သွားတာအဲ့ဒီ TikTok account တွေက first TikTok မှာကတည်းကလွန်ခဲ့တဲ့တစ်နှစ်ခွဲလောက်ကတည်းကကျွန်မဂျပန်ရောက်ခါစားမောင်ငယ်ညီမငယ်လေးတွေနဲ့ဂျပန်တော့ဖို့စူးစမ်းနေတဲ့မောင်ငယ်ညီမငယ်လေးတွေကိုကျွန်မရှောင်းရန်ပြောတဲ့အထက်မှာကြာပြီကျွန်မမျက်နှာကိုတိထားတဲ့လူဆိုလို့ရှိရင်တော့ကောင်းကောင်းသိတယ်ကျွန်မဒီဟာနဲ့ပတ်သက်ပြီးမှပြောဘူးတယ်ပြီးအဲ့ဒီနာရာမြို့မှာရှိတဲ့တမင်တွေရဲ့ပတ်သက်ပြီးမှဂျာတာခီးသွားဧည့်သည်တွေနဲ့ပြဿနာခဏဖြစ်တာသူတို့လူမျိုးတွေကလည်းဂျပန်လူမျိုးတွေကလည်းသူတို့တက်လိုက်ကြည့်ပြီးမှချောင်းပြီးတော့မှဗီဒီယိုရိုက်နေရလို့လည်းတက်ရှိတယ်တရုတ်မျိုးသားကသူ့ရဲ့ခေါင်းကိုသူတို့အတင်းဖိလိုက်လို့စသူတို့နောက်လို့လုပ်လိုက်ရတာနဲ့ပြီးတော့ပြဿနာဖြစ်တာလည်းရှိတယ်ပြီးတော့တရုတ်မလေးကပုတ်လိုက်တာသူ့ရဲ့ဂျိုပေါ့ကင်ပြီးပုတ်လိုက်တဲ့အခါမှာလည်းပြဿနာဖြစ်တာရှိတယ်ရဲတွေခေါ်ပြီးရောက်လာတာရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးကျွန်မဗီဒီယိုတွေအများကြီးလုပ်ခဲ့တယ်ပြောပေါ်များခဲ့ပြီအခုဒီမြန်မာမလေးကြတော့လေကြည့်ရတာဘူးတကြတော့နဲမယ်လို့ယူဆတယ်ဒါပေမဲ့မြန်မာညီမငယ်လူရာပေါင်းများစွာရှိရတာနေပြီးတော့မှဒီညီမလေးတယောက်ဖြစ်တဲ့အတွက်ကြောင့်မို့ဒါဟာကျမတို့မြန်မာညီမငယ်လေးတွေအကုန်လုံးဒီလိုမျိုးမဟုတ်ပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ကျမတို့မြန်မာလူမျိုးတွေမောင်ငယ်ညီမငယ်လေးတွေကလေတခြားနိုင်ငံခြားသားလူငယ်လေးတွေနဲ့ဆိုင်လို့ရှိရင်ကျမတို့မြန်မာလူမျိုးတွေကစီကံလိုက်နာပြီးတော့မှ image ကောင်းတဲ့ထဲမှာပါတယ်ဒါကျမခဏခဏပြောလို့ရှိရင်နိုင်ငံခြားသားအလုပ်သမားဥပမာဖိလစ်ပင်းဗီယက်နမ်တရုတ်မြန်မာတွေနဲ့ရှင်ပြီးတော့မှကုမ္ပဏီဝန်ထမ်းပဲဖြစ်ဖြစ်စက်ရုံမှာလုပ်တာပဲဖြစ်ဖြစ်ခိုင်းခေါ်ပါပဲဖြစ်ဖြစ်inshore ခုတန်မှာပဲဖြစ်ဖြစ်လုပ်နေကြတဲ့လူတွေထဲမှာကျမတို့မြန်မာတွေက image ကောင်းတယ်စီကံလိုက်နာတယ်အလုပ်ကြိုးစားတဲ့ထဲမှာပါတယ်ဒါပေမဲ့ဒီလိုရောက်တော့သူကြောင့်ဒီလိုမျက်နှာပြက်ပြီးမှအားလုံးထင်ခံရတယ်ဆိုတော့လေကျမကမနေနိုင်လို့ကျမဝင်ဗီဒီယိုဝင်လိုက်တာဒီညီမလေးကကြည့်ရတာလက်လာမှုအားတော်တော်နဲတယ်ဘူးတူတာမရှိလို့ပဲတမင်ခြေထောက်တစ်ဖက်နာနေရလဲသူမတိလက်လို့လည်းဖြစ်နိုင်တယ်အားကြောင့်မို့ဒါဟာနောက်မြန်မာတွေအတွက်ကိုနောက်လူငယ်တွေအတွက်ကိုအရန်ကိုစင်ချင်စရာတင်ယူစရာတခုဟုတ်ပါတယ်ကျမဗီဒီယိုဒါတွေ့ခဲ့တဲ့လူတရားရောက်ဆိုလို့ရှိရင်လည်းဒီလိုဖြစ်မှာမဟုတ်ဘူးနော်လူငယ်တဲ့တစ်နှစ်ခွဲကျော်ကလေးကကျမဒါတွေပြောခဲ့ပြီးသားနောက်တစ်ခုအရေးကြီးတာကျမ message ပေးချင်တာပါလဲဆိုရင်ဂျပန်မှာသူရင်ဆိုင်ရမယ်သူရော်ကြီးတွေတောင်းမယ်လို့ပြောတယ်အဲ့ဒါကလေမြန်မာပြည်ကိုပြန်မယ်ဆိုလို့ရှိရင်အဲ့ရော်ကြီးတွေသူတို့ရဲ့စီရင်ချက်ချတဲ့ပြစ်မှုတွေဒီပြစ်မှုနဲ့ပတ်သက်ပြီးစီရင်လိုက်တဲ့ငွေတန်ထောင်တန်ဥပမာပေါ့နော်ထောင်တန်ရှိခဲ့တယ်ရှိတော့ပေါ့ထောင်တန်မရှိတော့ဘာမှဖြစ်ဘူးငွေတန်နဲ့ပဲဆိုရင်ဒါမှအဲ့ငွေတန်တွေကိုတပန်းမကြံအကုန်ဆောင်ပြီးမှမြန်မာပြည်ပြန်လွတ်မှာလားမလွတ်ဘူးလားဆိုတာကသူ့ရဲ့ပြစ်မှုအလေးနဲ့ပေါ်မူတည်ပြီးမှဆုံးဖြတ်တာအဲ့ဒါကြောင့်မလို့မြန်မာပြည်ပြန်ရမှာပဲပတ်စံတော့မဆောင်ရလောက်ဘူးတော့မထင်ပါနဲ့တပြားမကြံပုံဆောင်ရမှာပါကိုလိုအားနဲ့ကိုဘယ်လိုရွှေ့ဆက်မှာလဲဘယ်လိုလောက်အားနဲ့ဆက်မှာလဲဘယ်လိုမျိုးဆက်မှာလဲဆုံးမြန်မာပြည်ကနေတော့မှဖိမိတွေကပတ်စံတွေပို့ပြီးတော့မှယော်ပြီးဆက်ရတဲ့မြန်မာတွေရှိခဲ့ဘူးတဲ့နော်အဲကြောင့်မို့ကျွန်မကဒါတွေနဲ့ပတ်သက်ပြီးမှ Kinana News account ကနေကျွန်မအလင်းတင်လို့ share လုပ်တော့မှာဖြစ်တဲ့အတွက်ကြောင့်မလို့အပေါင်းမနေရတဲ့သူများပေါင်းနေပြီးတော့သူများကိုလည်းမြင်စေချင်နေဆိုရင် share ပေးကြပါအားလုံးပဲအဆင်ပြေကြပါစေ bye bye